BBU မြန်တန်ကြားကြီးစုနေကြသူများကျမ်းမာဒုက္ခနဲ့ပြည့်စုံကြပါစေ။အာရောကျံပရမန်လာဘံကျမ်းမာခြင်းသည်လက်တပါပါ။ကျမ်းမာမှအလုံးလုံးနိုင်မှာပါ။အလုံးလုံးနိုင်မှာလဲချမ်းသာဒုက္ခနဲ့ပြည့်စုံကြမှာပါ။ဒါကြောင့်လဲကြီးစုအားပေးနေကြသူတွေယောဂကင်ဝေးကျမ်းမာစီဖို့တင်ပြပေးနေတာဖြစ်ပါတယ်။ဒီယူနစ်တင်ပြပေးမယ်အနာယောဂအကြောင်းကတော့ဟောပါဘောเนาะကျမတို့ဒီအသက်ကြီးလာပြီဆိုလို့ရှိရင်အသက်ကြီးတာနဲ့အတူကျမတို့ခန္ဓာကိုယ်ကြီးကပြောင်းလဲလာမယ်ပေါ့เนาะဟိုဒီနှလုံးဟိုအင်ဂျင်ဆက်တွေလို့ပေါ့เนาะနှလုံးဆိုလဲအားနည်းလာမယ်ပေါ့เนาะနောက်သွေးတိုးတွေဝင်လာမယ်ပေါ့เนาะနောက်ဆက်တွဲဖြစ်လာမယ်နာရာရှည်ယောဂတွေရှိတယ်ပေါ့เนาะအဲ့ဒီနာရာရှည်ယောဂတွေကျမတို့ကမဖြစ်ဖဲနဲ့ဟိုအသက်ကြီးတဲ့အထိပေါ့ပျော်ရွှင်တက်ကြွတဲ့ဘဝတစ်ခုကိုကျမတို့ကရနိုင်ဖို့ဆိုလို့ရှိရင်ကျမတို့ကအသက်35နှစ်လောက်ကနေစပြီးတော့ကိုကျမတို့ကဂရုစိုက်ပြုထောင်ရအောင်မှာဖြစ်ပါတယ်တက်ကြီးရွယ်တွေမှာဖြစ်လေဖြစ်ထရှိတဲ့ယောဂါတွေနဲ့ကျူတင်ကာကွယ်နည်းအကြောင်းနေရှင်းပြသွားမှာဖြစ်ပါတယ်ကျမတို့တက်ကြီးဘိုးဘွားများပေါ့နော်ကျမတန်ဆွမ်းစီဖို့ကျမတို့နီလန်၈ခုရှိပါတယ်အဲ့နီလန်၈ခုကိုကျမတခုချင်းဆွေးနွေးသွားပါမယ်အဲ့နီလန်၈ခုကဘာတွေလဲဆိုလို့ရှိရင်တက်ကြီးဘိုးဘွားနဲ့အာဟာရပေါ့နော်အာဟာရတွေကိုဘယ်လိုစားသောက်နေထိုင်ရင်အဖိုးတွေဖွားနေတယ်ဘယ်လိုအဆင်ပြေမယ်ပေါ့နော်နောက်တစ်ခုကကိုယ်လက်လှူရှာမှုနဲ့အဖိုးဖွားနေတယ်ပတ်သက်တဲ့ဟာတွေရဲ့နောက်အရက်နဲ့တက်ကြီးဘိုးဘွားကျမရေးပေါ့နော်နောက်ဆီလိတ်နဲ့ပတ်သက်တဲ့တက်ကြီးဘိုးဘွားကျန်းမာရေးရှိမယ်။နောက်ကန်ဆာနဲ့ပတ်သက်တဲ့တက်ကြီးဘိုးဘွားကျန်းမာရေးရှိမယ်။နောက်နှလုံးယောဂါနဲ့ပတ်သက်တဲ့တက်ကြီးဘိုးဘွားကျန်းမာရေးရှိမယ်။နောက်ဆုံးတော့ပျော်ရွှင်တက်ကြွတက်ကြီးဘိုးဘွားပေါ့နော်။အဲ့ဒီခေါင်းစဉ်လေး၈ခုနဲ့ကျွန်မဆွေးနွေးသွားခြင်းပါလေ။ကဲပထမဆုံးကတော့အသက်ကြီးသူတွေမှာယောဂါအဖြစ်နည်းစီမယ်။အာဟာရအကြောင်းကိုစတင်ဆွေးနွေးသွားကြမှာပါ။ပထမဆက်စားရင်ကျမတက်ကြီးဘိုးဘွားနဲ့အာဟာရပေါ့နော်အာဟာရဆိုရင်တော့ကျမတို့အစာအုပ်စု၃ခုရှိရယ်၃အုပ်စုလုံးကိုကျမတို့ကတင့်တော်မြတ်တာအောင်ကျမတို့ကစားရမယ်ပေါ့နော်အသားတွေငါးတွေဥတွေမျိုးမျိုးပေါ့နော်ဟင်းသီးဟင်းရွက်မျိုးမျိုးကိုစားသုံးရမယ်ပေါ့နော်ဟင်းသီးဟင်းရွက်ကိုပို့ပြီးတော့စားသုံးတင်တာကအဖိုးတို့အဖွားတို့အရွယ်ရောက်ပြီဆိုလို့ရှိရင်ဝင်းချုပ်တယ်ပေါ့နော်ဝင်းချုပ်လွယ်တဲ့အတွက်ကြောင့်မို့လို့ကျမတို့ကဟင်းသီးဟင်းရွက်ကိုများပို့ပြီးတော့စားသုံးတင်တယ်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ရေပေါ့ရေကိုအနည်းဆုံးကျမတို့ကရှိခွက်ပေါ့ရှိခွက်ကအဲ2လီတာလောက်ကတော့ကျမတို့ကအဖိုးတွေဖွားတွေကရေမြများတောက်ပေးဖို့လဲလိုတယ်ဟင်းသီးဟင်းရွက်မြများစားပေးဖို့လိုတယ်တင်းတင်းရောက်ပတ်တဲ့အသီးရွက်အသားငါဥပေါ့နော်အဲ့ဒါတွေကိုလဲစားသုံးပေးဖို့လိုတယ်ပေါ့နော်နောက်တစ်ခုကကြာပါလဲဆိုကျမတို့ကအသက်ကြီးဖို့ပါတယ်ကြာလို့ရှိရင်သွားတွေကတိတ်မကောင်းတော့ဘူးအဲ့ကြတော့ကျမတို့တအားဝါရတဲ့အစားစာမဟုတ်ဘဲနဲ့ပေါ့နော်အဖိုးတို့ဖွားတို့ဝါလို့လွယ်မဲ့အစားအစာမျိုးကိုရွေးချယ်စားသုံးဖို့လိုမယ်။နောက်ချက်ပေးတဲ့လူကလည်းနည်းနည်းလေးပြော့ပြောင်းအောင်ဖိုးဖွားလို့စားမယ်ဟာဆိုလို့ရှိရင်နည်းနည်းပြော့ပြောင်းလေးပြောင်းချက်ပေးဖို့လိုမယ်ပေါ့နော်။နောက်တစ်ခွက်ကြပါလဲဆိုရင်အစားစားတဲ့အခါမှာမိသားစုဝင်တယောက်ဘေးနားမှာရှိနေရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်။တကယ်လို့ဥပမာထားပါတော့တူတခုခုတီးတာလို့ပေါ့နော်။သွားကြိုးသွားလို့တခုခုပေါ့ဖြစ်သွားတယ်ဆိုလို့ရှိရင်မိသားစုဝင်တယောက်ကဘေးနားမှာရှိမယ်ဆိုလို့ရှိရင်တော့အဆင်ပြေပါတယ်။နံပါတ်1ကကြတော့ကိုယ်ကာယလှုပ်ရှားမှုနဲ့တက်ကြီးဘိုးဘွားကျန်းမာရေးပေါ့နော်ကျမတို့ကအသက်ကြီးလာပြီဆိုလို့ရှိရင်ကိုယ်ကာယလှုပ်ရှားမှုလေးတွေကိုလည်းဟိုပါပေါ့နော်မပြင်းထန်တဲ့ကိုယ်ကာယလှုပ်ရှားမှုလေးတွေကိုကျမတို့ကပြုလုပ်ပေးဖို့လိုပါတယ်အနည်းဆုံးတစ်ရက်ကိုနာရီခွက်လောက်လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဘာလို့မလဲကျမတို့အလွယ်ဆုံးနေ့တိုင်းနာရီခွက်လောက်လမ်းလျှောက်ကြမယ်နောက်ပြီးကြတော့ပြေးနိုင်တယ်ဆိုလို့ရှိရင်လည်းဖြည်းဖြည်းလေးပေါ့ရွရွလေးအဲ့လိုမျိုးပြေးမယ်နောက်ပြီးကြတော့ဒီလိုထိုက်ကြည့်လို့ပါတော့အဲ့လိုကစားတာမျိုးတွေပေါ့နော်နည်းနည်းပေါ်ပါပါကစားလို့ရတဲ့ဟာမျိုးတွေကစားမယ်။နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်အမျိုးသမီးအဖွားတွေဆိုလို့ရှိရင်အီရိုဘစ်လိုဟာမျိုးပေါ်ပါတဲ့လေ့ကျင့်ခန်းမျိုးဖြည်းဖြည်းလေးလုပ်ရတဲ့လေ့ကျင့်ခန်းမျိုးကျမတို့လုပ်လို့ရတယ်။နောက်ပြီးကြတော့ရှိရင်ဟိုကျမတို့ဒီအခုဆိုလို့ရှိရင်ကျမတို့မြန်မာနိုင်ငံထဲမှာဆိုလို့ရှိရင်ဒီကျုံပေးတို့ကျမတို့လမ်းပေးတို့မှာအားကစားဟွာလေးရှိရလေ။အဲ့လိုမျိုးတွေကိုစပိန်နင်းတာမျိုးတို့ပါလို့ပေါ့နော်။အဲ့လိုလေ့ကျင့်ခန်းလေးတွေလုပ်ကြမယ်ပေါ့။အဲ့လိုမဟုတ်ဘူးငါတို့အပြင်လည်းမထွက်နိုင်ဘူးအဲ့လိုတွေလည်းမလုပ်ဖြစ်ဘူးဆိုလို့ရှိရင်ကျမတို့အိမ်ထဲနေပေါ့နော်လေကားလေးကိုတရက်ကိုပေါ့တစ်ခေါက်နှစ်ခေါက်ပေါ့တက်လိုက်ဆင်းလိုက်လောက်တာမျိုးပေါ့နောက်မြေးတွေနေပေါ့နော်မြေးတွေနေတူတူပေါ့နော်အဲ့အိမ်မူကိစ္စတွေတွေပြုလုပ်ကြတယ်မြေးတွေနေတူတူပေါ့နော်ဟိုဆော့ကစားတဲ့နေရာကိုပေါ့နော်ကိုလည်းပြောသူတို့လည်းပြောပေါ့အဲ့လိုနည်းနည်းပါးပါးပါဝင်ကြမယ်ပေါ့သာသမီမြေးတွေနေပေါ့နော်အဲ့လိုလေးဝိုင်းပြီးတော့လုပ်လို့လည်းရတယ်နောက်တစ်ခါဟိုလိုမျိုးပေါ့နော်ညင်ညင်သာသာကတဲ့ဟာမျိုးပေါ့ကိုလည်းစိတ်ပျော်တယ်ကိုလည်းလှုပ်ရှားမှုလည်းဖြစ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေလုပ်လို့ရတယ်နောက်ကျမတို့ကြမ်းတိုက်တယ်လို့မျိုးနည်းနည်းပါးပါးလေးတစ်ပြက်စီချမ်းလဲတာတို့အဲ့လိုလှုပ်ရှားမှုပေါ့အဲ့လိုလှုပ်ရှားမှုတွေလုပ်တယ်ဆိုလို့ရှိရင်ကိုကျမတို့ကအသက်ကြီးဘိုးဘွားအနေနဲ့ပြည့်စုံပါတယ်အသက်ကြီးလာတာနဲ့အမျှဆေးလိပ်အရက်စတဲ့မွေးရည်ဆေးတွေကိုရှောင်ကျင်ပါမှ
ယောဂကင်းဝေးစေမယ်လို့ဆိုပါတယ်။နံပါတ်3ကကြပါလဲဆိုလို့ရှိရင်စိတ်လေးနဲ့တကြည်ဘဝကြမှာရေးပေါ့နော်။အဲ့ပိုင်းမှာလဲပါလဲဆိုလို့ရှိရင်ကျမတို့စိတ်လေးတောက်နေရင်ဘာယောဂတွေဖြစ်မလဲ။ကန်ဆာယောဂတွေဖြစ်မယ်၊နာတာရှည်ချောင်းဆိုးယောဂတွေဖြစ်မယ်။နောက်ပြီးကြလို့ရှိရင်နှလုံးသွေးကြောခြင်းတို့သွေးတူးယောဂတို့အဲ့လိုမျိုးတွေဆက်တိုက်ဖြစ်လာနိုင်တယ်ပေါ့နော်။အဲ့တော့အဖို့ဖွားတွေစိတ်လေးတောက်နေတယ်ဆိုလို့ရှိရင်နော်စလေးကိုလုံးဝရရမှာဖြစ်ပါတယ်အဲ့တော့စလေးကိုကျမတို့ဘယ်လိုဖြတ်ကြမလဲဆိုလို့ရှိရင်စလေးတောက်တဲ့လူတွေရှိတဲ့နေရာကိုမသွားဘူးပေါ့နောက်ကိုအိမ်မှာလည်းစလေးမထားဘူးပေါ့အဲ့ဒီစလေးကိုကိုမျက်စိနဲ့မမြင်တဲ့နေရာမှာထားမယ်ပေါ့နော်နောက်သမင်းစားပြီးတယ်စလေးတောက်ချင်စိတ်ပေါက်လာတယ်ဆိုလို့ရှိရင်လည်းအာယုံပြောင်းပြီးတော့တစ်ခုခုထားလုပ်လိုက်မှာပေါ့နော်တစ်ခုခုထားလုပ်လိုက်ပြီးတော့မှအာယုံပြောင်းပြီးတော့စလေးကိုအဲ့လိုနေနဲ့ဖြတ်သွားမှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့တော့အရက်နဲ့တက်ကြီးပေါ်ကကျမ်းမာကြီးပေါ့နော်ကျမတို့ဒီအမျိုးသမီးတွေအဖအားတွေကတော့အရေးမတောက်ဘူးပေါ့နော်အဖိုးတွေကအရေးတောက်ကြတယ်ဆိုလို့ရှိရင်ပေါ့နော်အရေးကြောင့်နောက်ဆက်တွဲပါတွေဖြစ်လာနိုင်မလဲဆိုတာကိုထည့်ပြီးစဉ်းစားတဲ့နေပေါ့နော်အဲ့တော့ကျတော့အရေးကြောင့်မို့လို့နာတာရှည်ဖြစ်ရမယ်ဆိုပါတွေဖြစ်လာမလဲဟိုအဲ့အဖိုးအရွယ်မှာတောက်နေပြီဆိုလို့ရှိရင်လည်းနာတာရှည်အရေးဆွဲယောဂါဖြစ်နေပြီပေါ့နော်ခြေထောက်တွေလက်တွေထုံကျင်လာမယ်နောက်နှလုံးယောဂါအသေးခြောက်တဲ့ယောဂါနောက်ပြီးကြလို့ရှိရင်အစာအိမ်မှာအနာဖြစ်တာတို့နော်နောက်တတိခဏခဏမေ့လာမယ်ငကောမအသက်ကြီးရင်တတိယမကောင်းဘူးအရက်တောင်းရင်တတိယပုံမေ့မယ်နောက်တစ်ခါကျတော့ဗာလဲဆိုလို့ရှိရင်ဟိုအရက်နည်းနည်းလေးတောက်ထားတယ်ဆိုလို့ရှိရင်ပချေချော်ပြီးလဲတာတို့ပေါ့နော်လေကအတက်အစင်လိမ့်ကြတာတို့မတော်တဆတန်ရာရတွေလည်းဖြစ်နိုင်နေပေါ့နော်ဖြစ်နိုင်တော့ဘလို့ပဲဖြစ်ဖြစ်အသက်ကြီးပြီဆိုလို့ရှိရင်အရက်ကလုံးဝကိုမတောက်သင့်တော့ပါဘူးအဲ့တော့ကျမတို့ကရှောင်ရှားရမှာဖြစ်ပါတယ်အဲ့လိုအဲ့ဒီအဖိုးကအရက်မတောက်ချင်တော့ဘူးငါအရက်ဖြတ်ချင်ပြီဟေ့ဆိုလို့ရှိရင်မိသားစုရဲ့အားလုံးကလည်းဝမ်းဝမ်းပြီးကူညီပေးရမှာဖြစ်ပါတယ်လိုအပ်ရင်တော့စီုံစီကန်တက်ပြီးတော့မှဟိုဖြတ်ပြီးတော့ကုသဖို့လိုပါလိမ့်မယ်အသက်ကြီးလာရင်အရိုးတွေကျွပီးပါလာတာမို့ထိခိုက်ဒဏ်ရာတွေမဖြစ်အောင်ဂရုစိုက်ကြရမှာလည်းဖြစ်ပါတယ်တစ်ချက်ကတော့တက်ကြီးပေါ်ပါနဲ့ထိခိုက်တန်ရပေါ့နော်အသက်ကြီးလာပြီဆိုတော့ကျမတို့ကနားထိုင်လာမယ်နောက်ခြေထောက်တွေလက်တွေသွားလာတာဟန်ချက်ကမညီတော့ဘူးပေါ့နော်အဲ့တော့ကျမတို့ကထိခိုက်တန်ရနဲ့မတော်တဆမှုတွေပိုများလာတယ်နောက်အဖွားလေးဆိုတက်ကြီးလာပြီဆိုလို့ရှိရင်ကျမတို့ဟော်မုန်းဓာတ်ညော့သွားတဲ့အတွက်ကြောင့်မို့လို့အရိုးတွေကပါလာတယ်ပါလာတဲ့ခါကျတော့မတော်တဆထိခိုက်မှုတွေတစ်ခါတလေဒီနားလေးတွေခွေကနေလဲလာနေတော့မှအရိုးကျိုးသွားတတ်တယ်ပေါ့နော်အဲ့တော့ကျမတို့ကဒီတက်ကြီးပေါ်ပါနဲ့ထိခိုက်တန်ရကလည်းအရေးကြီးတဲ့ကောင်းစက်တစ်ခုတည်းမှာပါဝင်တာဖြစ်ပါတယ်အဲ့တော့ကျမတို့ကထိခိုက်ဒဏ်ရာတွေမရအောင်ဘယ်လိုကာကွယ်ရမလဲဆိုလို့ရှိရင်ဟန်ချက်တိတ်ညီညီမသွားနိုင်တော့တဲ့အဖိုးဖွားတွေအတွက်ဆိုလို့ရှိရင်ကျမတို့သူတို့သွားမဲ့လမ်းမှာဝလုံးတန်းလေးတွေတန်းပေးထားတာတို့ပေါ့နော်နောက်အယောင်လေးတွေပေါ့နော်အဲ့ဒီဝလုံးတန်းလေးတွေမှာမှထင်တာမြင်တာလည်းမျက်စိကမမြင်ဝလုံးတန်းလည်းမမြင်မှာစိုးရတယ်ပေါ့နော်ထင်တာမြင်တာတဲ့အယောင်လေးတွေလှုပ်ပေးထားတာတို့အဲ့လိုမျိုးလေးတွေလည်းကျမတို့ကပြုလုပ်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ချီတော့ကဟန်ချက်မညီဘူးဆိုလို့ရှိရင်ကျမတို့ကချော်သွားတယ်လို့ဖြစ်တတ်တယ်ပေါ့နော်အဲ့တော့ဖနက်ကစဟိုလိုချောနိုင်တဲ့ဖနက်မျိုးပေါ့အောက်ခြေကတွန့်နေပါလိမ့်မပါတဲ့ဖနက်မျိုးဆိုမစည်းစေခြင်းဘူးပေါ့နော်အဲ့တော့ဖနက်ကစရှောင်ကြရမှာဖြစ်ပါတယ်နောက်နားကလည်းတိတ်မကောင်းလို့ဆိုလို့ရှိရင်ဟိုဒီနားတန့်ရှင်ရေးပေါ့နော်မကြာခဏလှုပ်ပေးရမှာပေါ့နော်နှာဖာကြီးကော်ရာလိုနားတန့်ရှင်ရေးတို့အဲ့လိုမျိုးလေးတွေလည်းလှုပ်ပေးရမှာဖြစ်ပါတယ်နောက်တစ်ခါသူတို့ပေါ့နော်ဟိုအလင်းအောင်ကောင်းကောင်းရတဲ့နေရာလေးမှာပေါ့ဖို့ဖားကိုထားပြရမှာဖြစ်ပါတယ်အဲ့ဒါမှနည်းနည်းလေးမြင်သာထင်သာဖြစ်အောင်ပေါ့နော်အဲ့လိုတွေကာကွယ်ပေးထားမှပဲအဖို့ဖားတွေထိခိုက်တဲ့ဟာရတာကိုကျမတို့ကကာကွယ်နိုင်မှာဖြစ်ပါတယ်အခုဆက်ဆွနွေးမှာကတော့ကင်ဆာယောဂါနဲ့တက်ကြီးရွယ်အိုအကြောင်းပါတစ်ချက်ကတော့ကျမတို့ကန်ဆာယောဂါနဲ့အသက်ကြီးပိုးပါပေါ့နော်အဲ့ဒီအသက်ကြီးလာတဲ့အခါမှာကျမတို့ကကန်ဆာဖြစ်စေတတ်တဲ့မျိုးရိုးဗီဇတွေထကြွာလာတယ်။နောက်တစ်ချက်ကကြပါလဲဆိုကန်ဆာမဖြစ်သေးတဲ့မျိုးရိုးဗီဇတွေကအားနည်းသွားတယ်အသက်ကြီးလာရင်လေ။နောက်တစ်ခုကကြပါလဲဆိုလို့ရှိရင်တက်တန်တလျှောက်မှာကြုံတွေ့သုံးဆွဲခဲ့တဲ့ဓာတ်ပစ္စည်းတွေရနေမှာကန်ဆာဖြစ်နေတဲ့ဓာတ်တွေရှိလို့ရှိရင်လည်းအဲ့ဒါတွေကကန်ဆာပိုးဖြစ်နိုင်တယ်ပေါ့နော်။စစ်တမ်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျမတို့ကအသက်25နှစ်အရွယ်နဲ့85နှစ်အရွယ်ရှင်လိုက်မယ်ဆိုလို့ရှိရင်အသက်85နှစ်အရွယ်မှာကန်ဆာဖြစ်နိုင်ခြင်းရာနှုန်း100နီးပါးဖြစ်သွားတယ်ပေါ့နော်။အဲ့ရောပေါ့အဲ့လောက်ထိအစ100လောက်အသက်အစိတ်နဲ့အသက်85နှစ်ဆိုလို့ရှိရင်85နှစ်လူကကန်ဆာဖြစ်နိုင်ဖို့အစ100လောက်ပိုပြီးတော့များသွားပြီပေါ့နော်။အဲ့တော့ကန်ဆာမဖြစ်အောင်ကျမတို့ကဂရုစိုက်ပြီးနေထိုင်ရမယ်ပေါ့နော်။အဓိကကန်ဆာမဖြစ်အောင်နေထိုင်တဲ့ဟာကလည်းတင့်တော်တဲ့ကိုယ်လေးလှုပ်ရှားမှုတို့အသီးပြည့်များစားတာတို့ရေမြများတောက်တာတို့ပေါ့နော်စိတ်လေးတွေအရက်တွေကိုယ်ရည်ဖြတ်တာတို့ပေါ့နော်အဓိကကတော့အဲ့ဒါတွေပဲလှုပ်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့အသက်ကြီးသူများနှလုံးယောဂါကာကွယ်ရေးကိစ္စပဲဖြစ်ပါတယ်နောက်ထပ်တစ်ခုကပါလဲဆိုလို့ရှိရင်နှလုံးယောဂါနဲ့တက်ကြီးပိုးပါပေါ့နော်အဲ့ဒါလည်းကျွန်တော်တို့က
ယူဆရမှာဖြစ်ပါတယ်ရင်ဘတ်ထဲမှာအောင်လာမယ်ပေါ့နော်ဒီဘဲဘဲရင်ဘတ်ပေါ့နော်ဘဲဘဲရင်ဘတ်ထဲမှာအောင်နေနောက်ရင်ထဲမှာလေးလေးလက်လက်ကြီးဖြစ်နေတယ်ပေါ့နော်အသက်ရင်ကျက်ချင်တယ်လို့လို့ပါလို့လို့အသက်ရှူလို့မဝဘူးဒါမှမဟုတ်လို့ရှိရင်ဒီဘဲဘဲလက်မောင်ဘဲဘဲလက်တစ်ခုအောင်လာမယ်ပေါ့နော်ကျင်လာမယ်အဲ့လိုမျိုးဖြစ်လာမယ်ဒီလယ်ဘင်းနဲ့နော်ဒီလယ်ဘင်းနဲ့ဒီမင်းစေးတဝိုက်မှာကျင်လာတယ်ဆိုလို့ရှိရင်ဒါကျမတို့နှလုံးသွေးကြောချင်းမြန်ဖြစ်နိုင်လားဆိုတာကိုကျမတို့ကထည့်ပြီးစဉ်းစားရမှာဖြစ်ပါတယ်အဲ့တော့ကျမတို့ကနှလုံးသွေးကြောချင်းယောဂါမဖြစ်အောင်အဓိကစင်ကျင်ရမှာကတော့စိတ်လိပ်ပါစိတ်လိပ်စင်ကျင်ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်ကျမတို့ကသွေးတိုးတို့စီးချိုတို့ရှိလာပြီဆိုလဲနောက်ဆက်တွဲအနေနဲ့ဖြစ်လာတတ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဟိုစနစ်တကျကုသမှုကိုခံယူတင်ပါတယ်ခုနကကျမပြောသလိုပေါ့နော်ဒီရင်ပက်ကြီးအောင်လာတဲ့လက်တစ်ချောင်းကျင်လာတယ်ဆိုလို့ရှိရင်လဲဒီဆက်ရဆေးုံစည်းကမ်းကိုအမြန်ဆုံးပြသပေးဖို့လိုပါလိမ့်မယ်နော်အစီများလွန်းတဲ့အစာအငံများလွန်းတဲ့အစာတွေမစားရပါဘူးတင့်တော်တဲ့ကိုယ်လက်လက်ကျင်ငံလေးကိုပြုလုပ်ပေးနေရမှာဖြစ်ပါတယ်တခုကတော့ဗာလဲဆိုလို့ရှိရင်ဘာသာတရားပေါ့နော်ကိုယ်ဘာသာသူ့ဘာသာပေါ့နော်ဘာသာတရားကိုကျင့်ကြံအားထုတ်ဖို့လိုပါလိမ့်မယ်အဲ့ဒါမှနှလုံးအေးချမ်းပြီးတော့မှနှလုံးယောဂါကိုကင်းဝေးနိုင်မှာဖြစ်ပါတယ်ယောဂါကင်းတဲ့တက်ကြီးဘဝဖြစ်လာဖို့အသက်ငယ်ငယ်ကလေးကကြိုတင်ပြင်ဆင်ကြရမယ်လို့ဆိုပါတယ်။နောက်တစ်ပိုင်းကတော့ပျော်ရွှင်တက်ကြွတက်ကြီးဘဝပေါ့နော်။ပျော်ရွှင်တက်ကြွတဲ့အဖိုးအဖွားပေါ့နော်။အသက်ကြီးရဲ့ဘဝကိုပိုင်ဆိုင်နိုင်ဖို့ဆိုလို့ရှိရင်ကျမတို့ကအဲ့ဒီအသက်ကြီးလာနေဖြစ်လာတဲ့နာရာရှည်ယောဂါတွေကိုထိမ့်သိမ့်ပြီးတော့ပါနော်။အဲ့လိုပေါ့နော်ပျော်ရွှင်တက်ကြွတဲ့တက်ကြီးဘဝကိုရဖို့ဆိုလို့ရှိရင်ကျမတို့ကငငယ်တည်းရရင်ကိုကိုကိုပြုထောင်လာမှာဖြစ်ပါတယ်။ရှေ့မှာကျမပြောခဲ့သလိုအသက်35နှစ်လောက်ကလေးကစပြီးတော့ကျမတို့ကအသက်ကြီးဘဝကိုဟုတ်ပါတော့နော်ရင်ဆိုင်နိုင်မှုအတွက်ကြိုတင်ပြင်ဆင်ကြရတော့မှာဖြစ်ပါတယ်တကြီးရေအိုဒီမှာယောဂကင်းကင်းနဲ့နေထိုင်ရေးနီးလန်းတွေကိုဆွေးနွေးနေကြတာပါခင်ဗျာအကကျွန်မတို့လောက်ရမှာတော့ဟိုပေါ့တင့်တော်တဲ့ကိုလဲလှူရှာမှုပါပဲအဲ့တင့်တော်တဲ့ကိုလဲလှူရှာမှုတွေကိုပြုလုပ်ပေးသွားခြင်းအပြင်ပေါ့နော်ဖြစ်လာမဲ့ယောဂတွေကိုကျမတို့ကကြိုတင်ကာကွယ်နိုင်ပါတယ်။နောက်အသက်ကြီးမှုကြောင့်ဖြစ်လာမဲ့မတမဆွမ်းတဲ့ဟာလေးတွေဖြစ်လာနိုင်တဲ့ဟာတွေကိုလည်းနောက်နေသွားစေနိုင်မယ်။နောက်အဲ့ဒီကိုလည်းလှုပ်ရှားခြင်းအပြင်အချို့သောယောဂတွေဆိုလို့ရှိရင်ကြိုတင်ပြီးတော့ကာကွယ်ထားပြီးဖြစ်သွားပါလိမ့်မယ်။အဲ့ဒါဆိုလို့ရှိရင်သူကဘာလဲဆိုလို့ရှိရင်ဒီအသက်ကြီးလာလို့ဖြစ်ပြက်သွားတဲ့ဇီဝကံမှဖြစ်ပြက်မှုကိုသူကလေပြည့်စုံမှုလုံးကိုသူကရှော့ချစီမှာပေါ့နော်။အဲ့တော့ပို့ပြီးတော့ fit ဖြစ်တဲ့ခန္ဓာကိုယ်ကိုပေါ့နော်။ပို့ပြီးတော့ကောင်းမွန်တဲ့ခန္ဓာကိုယ်တည်ဆောက်မှုကိုရရှိစေမယ်။နောက်တစ်ခါခန္ဓာကိုယ်ကကြွက်သားလေးတွေပျော့ပြောင်းမယ်။ဟိုခန္ဓာကိုယ်ကပျော့ပြောင်းပြီးတော့မှကြွက်သားလေးတွေကတက်မာနေမယ်ပေါ့နော်။အဲ့တော့အားကစားလုပ်ခြင်းကကျွန်တော်တို့ကအရေးကြီးတယ်။ဒီစီဇန်ကိုအပတ်စဉ်တောက်ကြနဲ့အင်္ဂါနေ့တိုင်းထုတ်လွှင့်ပေးနေပါတယ်။ဒီစီဇန်အတွက်ဝေဖန်အကြံပေးချက်တွေကိုလည်းရေးသားပေးပို့လာကြရင်ဖြင့် tv@dv.no ကိုပေးပို့နိုင်ကြပါတယ်။ကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူပါ